ရှင်ရမဝိပြထားတာလေးကတော့လမ်းစိန်ဝန်းဆက်လေးပါဒီဒီဇိုင်းလေးဆိုရင်လေဝှက်လိုက်တာနဲ့တကယ်ကိုချစ်စရာရမ်းကောင်းပါရဲ့ရှင်ရမဝိထားတာလေးကကြတော့ဒီရင်ခံလေးကိုကြတော့ကိုရီးယားဒီဝမ်ဆွဲသားစစ်တွေသုံးပေးထားပါတယ်ကျန်တာလေးကိုကြတော့ ANC သားလေးသုံးပေးထားပါတယ်ရှင်ဒီမှာခုဝိပြထားလေးကြတော့ခရင်တိပုံရောင်လေးပါရှင်ဒီရောင်လေးဆိုရင်လည်းအရင်ဆွဲဆောင်မှုရှိတယ်ပြီးအစင်လေးဆိုရင်လည်းခရင်တိပုံရောင်လေးပုံမှာအပွင့်နှုတ်ကလေးနဲ့ဒီဇိုင်းလေးဖော်ပေးထားတာပါရှင်အခုဝိပြထားလေးကြတော့နီညိုရောင်လေးပါရှင်နီညိုရောင်လေးပုံမှာလည်းအရောင်လေးကတကယ်အပြင်မှာစိုးနေရပဲเนาะပြီးကြတော့လည်းဒီအစင်လေးဆိုရင်လည်းနီညိုရောင်ရဲရဲလေးပုံမှာအတိုင်းရောင်လေးနဲ့နှီးစီပွင့်ဒီဇိုင်းလေးဖော်ပေးထားပါရရှင်အခုရမဝိပြထားလေးကဒီရင်ခံရောင်လေးဆိုရင်လည်းလေအညိုရောင်လေးသုံးပေးထားပါရဲ့ရှင်အစင်လေးဆိုရင်လည်းဒီလိုမျိုးအဝါရောင်ပွင့်လေးနဲ့ပန်းကနုတ်လေးနဲ့ဒီဇိုင်းလေးဖော်ပေးထားပါရဲ့ရှင်အခုဝိပြထားလေးကကြတော့နက်ပြရောင်လေးပါရှင်နက်ပြရောင်လေးမှာအယောင်ဆူဆူလေးပါဒီအစင်လေးဆိုရင်လည်းအနက်ခံလေးပေါ်မှာမှနက်ပြရောင်လိုမျိုးလေးနဲ့အပွင့်နုတ်လေးဒီဇိုင်းလေးဖော်ပေးထားပါရဲ့ရှင်ရမဝိပြထားတဲ့လမ်းစိန်ဒီဇိုင်းလေးကတကယ်ဝတ်လိုက်တာနဲ့လေတကယ်စမတ်လဲကြတယ်ပြီးတော့ချစ်စရာလည်းရမ်းကောင်းပါရဲ့ရှင်ဟောအားလုံးကျေးဇူးများကြီးတင်ပါတယ်